ไม่เอาอะไรกูปัญญาปัจจินไต่ไข่มาเว้ยไอ้จ่ายเหมี่ยวป้ายพ่อไต่มาเว้ยตะยุกะอัญญุจิโกปัญญาปัจจินเหมี่ยวป้ายพ่อกูยัดไข่มาเว้ยเหมี่ยวป้ายอภเฝ่มาโกป้ายซุบแฟป้ายกูไม่ရှိดาใบแม้ตะคู่รอရှိတယ်บาแล้วဆိုရင်အလုံးစုံမင်္ဂလာပါခင်ဗျာ။ကျွန်တော် YouTube channel မှာကြိုဆိုလိုက်ပါတယ်။ကျွန်တော် channel ဟာဆိုရင်နေ့စဉ်မျိုးတလုံးနဲ့ပတ်သက်တဲ့အတိုင်းတစ်တိုင်းကောင်းတွေကိုတင်ဆက်ပေးနေတာပေါ့။ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပေးပြီး like နဲ့ share ပေးနေတဲ့ notification တွေကိုနေ့တိုင်းတောင်းဆိုချင်ပါတယ်ခင်ဗျာ။ဖုန်းလို့မိဘပြည်သူတွေခုနကအရှိမပြောခဲ့ပြီးပြီ။တရုတ်ဒီ community ဝါဒဖြစ်တဲ့နော်။အဲ့တော့သမီးကိုကြိုက်ရင်တော့သမီးကိုလိုချင်တော့အမေကိုလည်းကြိုက်ရမှာပဲ။နော်။တရုတ်ရဲ့အကူအညီလိုချင်တယ်ဆိုရင်ဗဇက်ကဒီမိုကရေစီတွေဖက်ဒရယ်တွေမပြောနဲ့တိတ်တိတ်ကလေးနေတိတ်တိတ်ကလေးနေပြီးတော့တရုတ်ရဲ့အကူအညီကိုယူတရုတ်ရဲ့အကူအညီကိုယူတရုတ်ကဒီမိုကရေစီကိုလုံးဝမကြိုက်ဘူးဆိုတာအကုန်သိပြီးသားတရုတ်ကအာဏာရှင်တွေကိုတတ်ဆိုးရှင်ရှင်နေဆိုတာလူတိုင်းသိပြီးသားเนาะလူတိုင်းသိပြီးသားအဲ့တော့တရုတ်ကလည်းအာဏာရှင်ပြုတ်မှာကိုမလိုလားတလို့တိုင်းရင်းသားတွေကလည်းအာဏာရှင်ပြုတ်မှာကိုမလိုလားဘူးဟောတရုတ်ရဲ့စိတ်နဲ့တိုင်းရင်းသားတွေရဲ့စိတ်နဲ့အတူတူပဲဘဝလုံးမိဘပြည်သူတွေဘယ်တိုင်းရင်းသားကမှဆိုရှယ်မီဒီယာပေါ်မှာမင်းအောင်လိုင်းကိုနေပြည်တော်ကိုတက်သိမ့်မယ်ဆိုတာမပါဘူးတကယ်မတိုက်တဲ့ KNU ကပဲပြောနေတာနော်လေသမားတွေကပဲပြောနေတာတကယ်အရေးချင်းပြည့်ဝတဲ့တကယ်အလုံးလုံးနေတဲ့မြောက်ညီနောင်တကောင်းမှမပြောဘူးကျွန်တော်တို့နေပြည်တော်ကိုတက်တိုက်ပါမယ်ဘယ်မြောက်ညီနောင်မှမပြောဘူးအဲ့တော့ပြောချင်တာကတရုတ်ရဲ့ဒီမြောက်ညီနောင်ရဲ့ကအာဏာရှင်ပြုတ်တာမပြုတ်တာသူတို့အလုံးမဟုတ်ဘူးတရုတ်ကလည်းအာဏာရှင်ကိုအပြုတ်မလုပ်ဘူးအပြုတ်မလုပ်ဘူးမြောက်ညီနောင်ကလည်းအာဏာရှင်ပြုတ်ဖို့မဟုတ်ဘူးသူတို့ကိုယ်ပိုင်အုပ်ချုပ်ခွင့်ရဖို့ပဲဖြစ်တယ်အဲ့ဒါတွေကိုဖုန်းဖုန်းတို့မိဘပြည်သူတွေအဲ့ဒီအမှန်တရားတွေကိုသိထားရမှာပဲဖြစ်တယ်အဲ့တော့ဖိုးဖိုးပြောပြမယ်အာရခတ်တော်အေဘိုးချုပ်ထွန်းမြတ်နာအရန်တော်တယ်လက်ရှိမြန်မာနိုင်ငံမှာဒုတိယဘိုးချုပ်အောင်ဆန်းမယ်ဒုတိယဘိုးချုပ်အောင်ဆန်းမယ်အရန်တော်တယ်အရန်တော်တယ်တော်တယ်တော်တယ်ဖိုးဖိုးကအာရခတ်တော်အေတတ်ချုပ်ဖြစ်မယ်အစားမြန်မာတနိုင်ငံလုံးရဲ့တတ်ချုပ်ဖြစ်စေချင်တာမြန်မာနိုင်ငံလုံးရဲ့တက်ချုပ်ကိုဖြစ်စေချင်တာဘိုးချုပ်ထွန်းမြတ်နိုင်ကိုလေတော်လွန်အားကြီးလို့ဖိုးဖိုးတို့မြန်မာနိုင်ငံတနိုင်ငံလုံးရဲ့ကိုစားပြုတက်ချုပ်ဖြစ်ဘလောက်ကောင်းမလဲနော်ဖိုးဖိုးတို့မိဘပြည်သူတွေကဟာဘိုးချုပ်အောင်ဆန်းလို့သူရဲကောင်းတွေမပေါ်တော့ဘူးတဲ့မဟုတ်ဘူးဘိုးချုပ်အောင်ဆန်းလို့သူရဲကောင်းတွေအများကြီးပဲပေါ်တယ်အများကြီးပဲပေါ်တယ်အခွင့်အရေးမပေးကြလို့သာဟုတ်ဘိုးချုပ်ထွန်းမြတ်နိုင်လို့ဆိုရင်ဟာဘိုးချုပ်အောင်ဆန်းလောက်တော်တာဗောဗျတော်တာဗောကဲတော်လို့ပဲကြည်လေအခုအာရခရခိုင်ပြည်နယ်ကြီးကိုသူရွရွချွင်ချွင်တိုက်နိုင်တာအာရခတက်တော်အေနေရာမှာတခြားတိုင်းရင်းသားဆိုတာရခိုင်ပြည်နယ်ကိုအခုလိုတိုက်ဖို့မလွယ်ဘူးမလွယ်ဘူးစင်ရအကောင်းဆုံးကရခိုင်ပြည်နယ်မှာရှိတာလေကြီးတက်ရေတက်လေတက်အကုန်ရှိတယ်တခြားဘယ်ပြည်နယ်မှမမရှိဘူးအဲ့ဒါကိုတောင်မှဖဖို့လို့နိုင်အောင်တိုက်နိုင်တယ်ဆိုတာတာမညောင်ညမဟုတ်ဘူးနော်တာမညောင်ညမဟုတ်ဘူးနောက်တစ်ခုကဘုံကျောင်းအောင်ဆန်းအင်္ဂလိပ်ကိုတိုက်ခဲ့တယ်ဆိုတာကအင်္ဂလိပ်စစ်စစ်ကြီးကိုတိုက်ခဲ့တာမဟုတ်ဘူးဒါတမိုင်းအမှန်ကလေဖဖို့ဟိုအရင်ကလည်းပြောဘူးတဲ့အင်္ဂလိပ်တက်ပြတ်နေတဲ့အချိန်ဗိုလ်ချုပ်ကဂျပန်နဲ့ပေါင်းမိဝင်တိုက်တာအဲ့ဒီတုန်းက
ဒီအာရှတိုက်မှာဂျပန်ကဆရာကြီးနော်ဘယ်လောက်ဆရာကြလဲဆိုအမေရိကန်တို့တိုက်ပါတယ်ဆိုမှတော့ဘယ်လောက်ဆရာကြလဲစဉ်းစားကြည့်ပေါ့နော်အဲ့ဒီဆရာကြတဲ့ကောင်ကိုသွားခေါ်လာပြီးတော့အင်္ဂလိပ်ကိုတိုက်တာဒါပေမဲ့အင်္ဂလိပ်သည်ဘိုးကြောင့်ဆန်တိုက်တဲ့အချိန်ကဘိုင်နာနေတဲ့အချိန်ဘိုင်နာနေတဲ့အချိန်ဥရောပမှာဟစ်တလာဝင်သိမ်းနေတဲ့အချိန်ဥရောပမှာဟစ်တလာဝင်သိမ်းနေတော့အင်္ဂလိပ်စစ်တပ်ဟာရှိသမျှတပ်တွေအကုန်လုံးဥရောပကိုပြန်သွားရတယ်အိန္ဒိယကလေးပြည်မှာရှိတဲ့စစ်တပ်တွေအကုန်လုံးဥရောပကိုပြန်သွားရတယ်မြန်မာနိုင်ငံမှာရှိတဲ့စစ်တပ်တွေအကုန်လုံးဥရောပကိုပြန်သွားရတယ်ဘာလို့လဲဟစ်တလာကပြင်သစ်တို့ဗြိတိန်တို့ကိုတိမ်ဖို့အတွက်အကုန်လုံးအင်အားလုံးနဲ့လာနေပြီအဲ့ဒါတွေကိုခုခံဖို့ကာကွယ်ဖို့အတွက်ဒီကဘာရရမှာရှိတဲ့အင်္ဂလိပ်စစ်တပ်တွေအကုန်လုံးဒီဗြိတိန်ကိုပြန်ရတယ်ဥရောပကိုပြန်ရတယ်နော်ဗြိတိန်ဘယင်ခံတော်ဂျော့ဘယင်တော်မှထွက်ပြေးရတယ်ဂျော့ဘယင်တော်ထွက်ပြေးရတယ်ဟဲ့နော်ဆိုတော့အဲ့ဒီဟစ်တလာနဲ့အကြီးအကျယ်စစ်ဖြစ်နေတဲ့အချိန်မှာအင်္ဂလိပ်တပ်တွေအကုန်ပြန်သွားရတဲ့အချိန်ဗိုလ်ချုပ်ကဂျပန်ကိုခေါ်လာပြီးပြန်တိုက်တာဟစ်တလာနဲ့စစ်မပြစ်တဲ့အချိန်ဗိုလ်ချုပ်တိုက်ကြည့်ပါလားအင်္ဂလိပ်ကိုဘယ်လိုလုပ်နိုင်မှာတော့ပြောချင်တာကအင်္ဂလိပ်ဘိုက်နာနေတဲ့အချိန်နဲ့သွားတိုးလို့နော်နောက်တစ်ခုအင်္ဂလိပ်နဲ့ပေါင်းပြီးဂျပန်ကိုပြန်တိုက်တယ်ဟောဂျပန်ဆိုတာကအဲ့ဒီခေတ်တုန်းကအမေရိကန်ပြီးရင်အင်အားအကောင်ဆုံးနော်ရုရှားဂျပန်အမေရိကန်ဆိုတာအင်အားအကောင်ဆုံးနေဂျပန်ကပုံမှန်အခြေအနေတိုင်းဆိုရင်ဘိုးကြောင့်ဆက်မနိုင်ဘူးအမေရိကန်ကဂျပန်ဟီနိုရှိမာမြို့ကိုအနုမြုပ်ဘုံနဲ့ကျဲတဲ့အချိန်မှာဗိုလ်ချုပ်ကတိုက်တာနော်ပြောချင်တာကဂျပန်ကဗိုလ်ချုပ်ဆန်ကိုရှုံးတာမဟုတ်ဘူးဂျပန်ကအမေရိကန်ကိုရှုံးတဲ့အတွက်ကြောင့်သူကစစ်ရှုံးတဲ့စာချုပ်လက်မထိုးလဲရတယ်စစ်ရှုံးတဲ့စာချုပ်လက်မထိုးလဲရတဲ့အတွက်ကြောင့်ဂျပန်ဟာသူကျူးကျော်ထားတဲ့နိုင်ငံတွေအကုန်လုံးကနေပြီးတော့စစ်ရှုံးကြောင်လက်မထိုးပေးလိုက်ရတယ်ထွက်သွားလိုက်ရတယ်ပေါ့နော်အဲ့တော့ဗိုလ်ချုပ်ကဟိုကံကောင်းတာလဲပါတယ်ပေါ့နော်အင်္ဂလိပ်ဟစ်တလာနဲ့စစ်အကြီးအကျယ်ဖြစ်နေတဲ့အချိန်မှာအင်္ဂလိပ်ကိုတော်လှန်နေဆိုတော့ဘိုင်းနာနေတဲ့အချိန်ဆိုတော့အောင်မြင်သွားတယ်ဂျပန်နဲ့အမေရိကန်စစ်အကြီးအကျယ်ဖြစ်နေတဲ့အချိန်မှာအင်္ဂလိပ်နဲ့ပေါင်းပြီးဂျပန်ကိုဝင်တိုက်တယ်ဂျပန်ဘိုင်းနာနေတဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ဗိုလ်ချုပ်ကကံကောင်းသွားတယ်ပေါ့ပြောချင်တာကဗိုလ်ချုပ်ဒီတော်တာမှန်တယ်ဒါပေမဲ့အင်္ဂလိပ်စစ်စစ်ကိုနိုင်ခဲ့တာမဟုတ်ဂျပန်စစ်စစ်ကိုနိုင်ခဲ့တာမဟုတ်သူတို့ဘိုက်နာနေတဲ့အချိန်မှာနိုင်ခဲ့တာလေအဲ့တော့ဗိုလ်ချုပ်ထုံးမြနိုင်လို့လည်းပဲအရန်တော်တယ်ပပတ်ဆက်ဆက်ကိုတော်တယ်ဒါပေမဲ့မြန်မာတနိုင်ငံလုံးရဲ့ကိုစားပြုတက်ချုပ်မဟုတ်တဲ့အတွက်ကြောင့်သူတို့ရဲ့အရေးချင်းဟာဘိုးချုပ်တို့လောက်မပေါ်လွင်ဖြစ်နေတာเนาะဗမာမဟုတ်လို့ဗျာပြောချင်တာဗမာမဟုတ်လို့ဗမာတွေကအရေးချင်းရှိရှိမရှိကြည့်ပလင်မော်ရောက်တယ်เนาะအဲဗမာရဲ့အကျစ်เนาะတိုင်းရင်းသားခေါင်းဆောင်တွေဘိုးချုပ်အောက်မရောက်ဘိုးချုပ်ဒန်းတူဘိုးချုပ်ထက်မနှိပ်ဘူးအများကြီးတော်ကြတယ်ဗမာမဟုတ်တဲ့အတွက်ကြောင့်တနိုင်ငံလုံးရဲ့ကိုစားပြုမဖြစ်ခဲ့ဘူးပေါ့နော်ဗမာမဟုတ်တဲ့အတွက်ကြောင့်အဲ့တော့ဗမာမဟုတ်ရင်နေရာမရဘူးဗျာပြောချင်တာကဗမာလူမျိုးကြီးဝါဒဗမာမဟုတ်ရင်နေရာမရဘူးဒါပဲနော်အဲ့တော့ဘုဇုတ်ထုံးမြနိုင်လို့လဲတော်တယ်အရန်တော်တယ်နော်ဗမာတပြည်လုံးရဲ့ကိုစားပြုဖြစ်ခဲ့ရင်တော့ဒါတော်တော်ကံကောင်းတယ်ပေါ့နော်အခုဘုန်းဘုန်းတို့ကံဆိုးတာကတိုင်းရင်းသားဖြစ်နေတာကံဆိုးတာတိုင်းရင်းသားတွေကနေရာမရအောင်နေရာမရအောင်နေရာရရင်လည်းပဲဟိုရုပ်သွေးပဲရုပ်သွေးပဲ
အခုကြည့်လေဟိုဗါလဲသမရာကြီးဒူဝါလည်းရှိလာတယ်ရုပ်သွေးပဲလေဘာမှမဟုတ်အဲ့ဒါရုပ်သွေးပဲအဲ့ဒါဘာမှမဟုတ်အဲ့တော့တိုင်းသားတွေကနေရာမရဘူးနေရာရရင်လည်းရုပ်သွေးပဲတကယ်နေရာမရဘူးပေါ့နော်အဲ့တော့တရုတ်ကမဲအောင်နိုင်သူ့ကိုအာမကိုရင်ခေါင်းမာရင်သူကမြောင်းနဲ့တိုက်မယ်နော်အန်ယူဂျီကသူ့ကိုအရွက်တိုက်ပြီးလို့ရင်သူကမြောက်ကိုအပြည့်ရခိုင်မယ်ဒါပဲနော်အဲ့တော့ဘုန်းဘုန်းတို့တရုတ်ကိုဘလို့ချင့်ကပ်မလဲဒါအသက်အရေးကြီးတယ်နော်ဘုန်းဘုန်းဒါဗလိန်တာမဟုတ်ဘူးလက်ရှိအန်ယူဂျီဦးဆောင်နေတာမြန်မာနိုင်ငံရဲ့တော်လှန်ရေးမှာ၄နှစ်ပြည်လာခဲ့ပြီပေါ့နော်၄နှစ်ပြည့်တော့မယ်ပေါ့မကြတော့ဘူးပေါ့အခုတော့မှဒါ6လပိုင်းရောက်သွားပြီ၄နှစ်ပြည့်တော့မယ်တန်တမန်ရေးလို့ပဲပြောပြောတော်လှန်ရေးလို့ပဲပြောပြောဥဆောင်ဥရွက်နိုင်တာမရှိဘူးเนาะว้าဆိုပြီးတော့อาเมดိတ်อั้นอ้อมินตะหลอกก้าวเนี่ยอู้ส่องอู้ยั่วหมู่ไม่ใช่ตันตะมะยิมาสู่บาอู้ส่องหมู่มาไม่ใช่จี้ไล่ดิพ่อโตทายไอ้นี้นาเจนทายตันตะมะยิอกู้เฉิงนี่โหช้องน่ะเว้ยทายဆိုရင်อันยูจีจองตะလုံးหมองไม่ပြောล่ะไอ้တော့ตันตะมะยิဘမအောင်မြင်လို့လေဟောအိန္ဒိယနဲ့လည်းအောင်မြင်လားမအောင်မြင်ဘူးဘင်္ဂလားဒေ့ရှ်အောင်မြင်လားမအောင်မြင်ဘူးလာအိုအိန္ဒိယချင်းတွေဘယ်နိုင်ငံနဲ့မှလည်းအန်ယူဂျီကအသက်နေမှာနောက်အာဆီယံလို့ပြောမလားစိတ်ရင်းတော့မဝင်ဘူးသူတို့သူခင်ဗျာဟောဖော်ဖို့လို့ကုလသမဂ္ဂလို့ပြောမလားဥရောပသမဂ္ဂလို့ပြောမလားအမေရိကန်ပါဝင်အနောက်နိုင်ငံတွေကိုပြောမလားတန်တမာကြီးမှာအန်ယူဂျီကရေပေါ်မှာဓာတ်နဲ့ခုတ်နေတယ်လို့ပဲအရာတော့မထင်ဘူးအဲ့တော့တန်တမာကြီးမှာဘာမှမလုပ်နိုင်ခဲ့ဘူးပေါ့နော်ပေါက်ပေါက်မြောက်မြောက်နောက်တော်လန်ကြီးမှာလည်းပဲဟိုအလူခန္ဓာကတော့ပိုင်တယ်အလူခန္ဓာကတော့ပိုင်တယ်ကျန်တာလဲဟိုအန်ယူဂျီအောက်က PDF စစ်စစ်တွေနော်အန်ယူဂျီအောက်ကတက်ရင်စစ်စစ်တွေဒါပုံ PDF တွေကိုစော်ကားတာမဟုတ်ဘူးနော်ပုံ PDF တွေကိုချီကျူးပါတယ်